ကျမတို့ကျေးဇူးတော်ရှင်မြတ်စွာဘုရားကအသက်အထိဆွန့်ပြီးတော့ပါရမီတွေဖြည့်ခဲ့လာမဖြည့်ခဲ့ဘူးလားဒါကြောင့်ဖယားစုပန်နဲ့သူကပါရမီအပြား 30ကချင်မတူဘူးလေနော်ပိစေကဗုဒ္ဓကတော့ဖယားမပွင့်တဲ့အချိန်မျိုးကနာ3ညကဘာလို့လို့ဘာလို့အချိန်မျိုးတွေကြာရင်ပိစေကဗုဒ္ဓတွေပွင့်တဲ့အခါကျရင်ပိစေကဗုဒ္ဓတို့ဒီ900လဲပွင့်လို့ရတယ်1000လဲပွင့်လို့ရတယ်ပိစေကဗုဒ္ဓဆိုအများကြီးပွင့်လို့ရတယ်ဒါပေမဲ့ပိစေကဗုဒ္ဓကအနာတွေကလွတ်တဲ့တရားကိုမဟောနိုင်ဘူးတတဝါတွေကိုဒါနကုသိုလ်တိလကုသိုလ်တွေတော့ဖြစ်စေနိုင်ဟုတ်ပြီနော်
တို့အလိုရှိရာတောင်းတအပ်သောဆုမြတ်ဆုဒုမန္တများပြည့်စုံစေဖျားသမီးတော်သည်လူမြင်လောက်မူးမေ့လောက်တဲ့အလပိုင်ရှင်ဖြစ်ပြရစေဆိုလဲအိစိတံပတ္တိတံတုံရှံမဲနော်ဆက်တာစင်မင်းရဲ့အဆွဲကိုဖြတ်နိုင်တဲ့ဘဝဖြစ်ပြရစေဟလာမိဘရဲ့ကောင်ဆုလသုဘတာကြီးဖြစ်ပြရစေလို့ဆုတောင်းလဲအိစိတံပတ္တိတံတုံရှံမဲဟုတ်ပြီနော်ဒါလေးသိထားဖို့ဒါကြောင့်ပိစိကဗုဒ္ဓဆုသည်ပိစိကဗုဒ္ဓဆိုတာဖျားသိတဲ့ဉာဏ်တော်တွေတော့သူသိတယ်ပြန်ပြီးတော့မဟောနိုင်တဲ့အတွက်ကြောင့်ပိစိကဆိုတာထွက်ဖျားရဲ့ထွက်เนาะဖျားငယ်လို့သုံးကြတယ်ဗောဒါဆိုပိစိကဗုဒ္ဓဆုပန်တဲ့သူသည်လဲဆရာထံကသင်เสียရမလို့ဘူးဖျားဆုပန်တဲ့သူကလဲဆရာထံကသင်เสียရမလို့မိမိအလိုလိုမိမိကိုယ်တိုင်တွေးတောကြံစီပြီးတော့သိတဲ့စိန္ဒမယဉာဏ်ရဲ့ဘာဝနာမယဉာဏ်ဒီဉာဏ်တစ်ခုကိုရတယ်ကျမတို့ကြတော့ဆရာစီကနေတင်မသိတဲ့အတွက်ဒါကိုတာဝကဘောဓိစုလို့သုံးမယ်။ဟုတ်ပြီနော်။ဘောဓိဆိုတာမဲ့ဉဏ်။ဘောဓိဆိုတာမဲ့ဉဏ်။မဲ့ဉဏ်ဆိုတဲ့ကိလေသာကိုရဖို့ရမှာမဲ့ရရင်မဲ့ရဲ့အကျိုးဖို့ပေါ့။မဲ့ဖို့ရရင်နိဗ္ဗာန်ပေါ့။မဲ့ဖို့နိဗ္ဗာန်မှာနိဗ္ဗာန်စုကိုတောင်းပေမဲ့နိဗ္ဗာန်လိုချင်ရင်ဘာရအောင်လုပ်ရမလဲ။ဒါကြောင့်မဲ့ကိုပါဠိလိုဘောဓိလို့သုံးမယ်။ဒါကြောင့်မဉဏ်ရရရကြောင်းစုတွေကိုပန်းစင်တာစုဆိုတာစုပန်နေဆိုရည်ရွယ်ချက်เนาะအဲ့ဒီစုကိုဘောဓိစုလို့သုံးတဲ့နေရာမှာဘောဓိစု၃စုရှိတယ်ဒါကသမ္မာတန်ဘောဓိစုသမ္မာတန်ဘောဓိစုပိစေကဘောဓိစုသာဝကဘောဓိစုရေလို့ဘောဓိစုကြီးသုံးစုရှိပါတယ်စုဆိုတာရည်ရွယ်ချက်စံတာပါစုပန်တဲ့နေရာမှာသမ္မာတန်ဘောဓိစုပစ္စေကဘောဓိစုတာဝကဘောဓိစုဆိုပြီးကြည့်မှာတာဝကဆိုတာတပည့်တပည့်ဆိုတာဆရာမရှိရပါမလားဒါဆိုဆရာထံမှနီးခံ၍မဲ့ဖို့နိဗ္ဗာန်ရရရကြောင်းကြင့်ကြံအားထုတ်မဲ့စုကိုတာဝကဘောဓိစုဆရာမပါဘဲနဲ့ကိုယ်တိုင်ထိုးတွင်းပြီးသိတယ်ဆရာမပါဘဲနဲ့ကိုယ်တိုင်ဒီတမဲ့ဖို့နိဗ္ဗာန်ရရရကြောင်းကိုထိုးတွင်းသိတာကိုတော့စုနှစ်စုရှိပါတယ်။ဘာနဲ့ပါလဲ?တမ္မာတန်ဘောဓိနဲ့ပိစေကဘောဓိဖြစ်ပါတယ်။အဲ့ဒီမှာတမ္မာတန်ဘောဓိစုပန်တော်သူသည်တဲ့မဲ့ဖို့နိဗ္ဗာန်ရတဲ့နေရာမှာမိမိတယောက်စာလားအာလုံတတ္တဝါတွေပါလား။အာလုံတတ္တဝါတွေအောင်သိအောင်ဖြစ်ရတဲ့အတွက်သူဖြည့်ရမယ်ပါရမီသည်ပါရမီအပြာ30သည်သူဖြည့်ရမယ်ရိတ်ခါဖြစ်ပါလေဒီရိတ်ခါပါသွားရမယ်ဟုတ်ပြီနော်ပိစေကဘောဓိစုပန်တော်သူကပါရမီအပြာ20ဖြည့်ရပါလိမ့်မယ်ကျန်တဲ့တာဝကဘောဓိစုများကြတော့ပါရမီ10ပါဖြည့်ရပါပြီဒါသိရပါအဲ့ဒီမှာသမ္မာတန်ဘောဓိစုပန်းထားတဲ့သူကပါရမီအပြား30ကိုဘလောက်ကြာကြာဖြည့်ရမလဲဆိုပြီးတော့ခရီးအတိုင်းအရှိခရီးအတိုင်းအရှိတနည်းအားဖြင့်ပြောရင်ကာလပေါ့နော်ခရီးအတိုင်းအရှိကာလစာသင်ထားတော့သူဆိုအတွန်းပေါ့ဟုတ်ပါလားဒီကာလဒီသမ္မာတန်ဘောဓိစုပန်းထားတဲ့သူဒီအနည်းဆိုလေးအသင်ချေနဲ့ကဘာတသိန်းကနေစရွေးဘယ်ထိလဲခုနပြောသွားပြီ7သင်ချေ16သင်ချေအထိသွားရပါမယ်ဒါတမ္မာတန်ဘောဓိစုပန်နေသူဟုတ်ပါလားပညာဓိကဆိုရင်လေးသင်ချေနဲ့ကဘာတသိန်းတတ္ထာဓိကဆိုရင်ဝိရိယဓိကဆိုရင်16သင်ချေ
Bên xe gà bò đi xu bàn thà rè tò bò gù mìa chà rò nè tìn chì nè kà bà tà tà yin bà rà mì xì yà bà nè. Tà mà rù tà wà gà bò đi xu. Tà wà gà bò đi xu mà mà tà bù tù tà bà. Tà wà gà bò đi xu mà mà bò đi xu tông xu thà quê bà rè. Tà gà ẹ gà tà wà gà. Mà hà tà wà gà. Bà kà tì tà wà gà xù bì rò. Tawaka body suit, don't suit yang way body. Ega tawagasa, payashi, the suit the suit yet. Tawagaga, busyga boda yet, tawagala, payaya tawagala. Taridiam, tawagaman, the mea sayaga, payaya tawagariba. Payaya tawagasa, payaso ma, they would lila de ujare niyama, ginger niyama, ega tawagasa, payashi let it do mama. Payashi let it do mama, egasoro, a jibo, hobino. พยาศีเลเวเลยะตะดีจีอะเมียวตาเบกะตะโซอะเมียวตะมีเบกะตะโซเบกุมาเอกะตาวะกะตะโซเบกุนีเบมาเอกะตาวิกะมาตะโซเอริเอกะตาวะกะบอดี้สุชีบาเรหุบีเนาะตะคาไอ้โลเลเวเลยะมะหุโดเวเนจันเนเอดะเรอะตีดีเนกงดูซองปกโกยีเรยะมหาตาวะกะยีเรဖြစ်ပါတယ်ရှင်အနန္ဒါတို့ ဟုတ်လားရတောတရားထေရီမာကြီးတို့မိရွေးတော်ဂေါတမီတို့ရှင်ကွန်တေညတို့ရှင်အနန္ဒာတို့ကဘယ်သေးပါလဲမဟာတာဝကကြီးတွေဖြစ်ပါတယ်သိရမယ်ဟုတ်ပါလားအဲအက္ခတာဝကကြတော့ရှင်သာရိပုတ္တရာတို့ရှင်မောဂလန်တို့မပါဘူးလားအဲ့ဒါတွေပါပါမယ်အက္ခတာဝိကာမများကြတော့အမျိုးသမီးတွေဖြစ်တဲ့အတွက်ကြောင့်သူကလည်းအက္ခတာဝိကာမတွေမှာဆိုခေမာနဲ့ဥပလုံဝန်သေးတွေဖြစ်ဥပလုံဝန်ထေရီမာကြီးတွေပါဝါပါဟုတ်ပါလ
ထက်တော်မှာလည်းရိုးရိုးပဲဟုတ်ပြီနော်အေတရက်မပါပဲနဲ့ရိုးရိုးဟိုဒါကဂုံတူးဆောင်ဂုံတူးနဲ့အောင်တာပေါ့အထူးအောင်ဒါကတော့ရိုးရိုးအောင်ပေါ့အဲ့ဒါပဂတိကြတော့ဖယားရှင်လက်ထက်မှာလည်းရှိနိုင်တယ်ဖယားရှင်ပြိနိဗ္ဗာန်ဆံပြီးလဲအခုလိုအချိန်လဲရှိနိုင်တယ်ကျေးဇူးတော်ရှင်မဟာစီဆရာတော်ဖယားကြီးတို့မိုးကုတ်ဆရာတော်ဖယားကြီးတို့စွန်းလွန်ဆရာတော်ဖယားကြီးတို့စသည်ဖြင့်ယဟန္တာဖြစ်ကိုတကယ်ရောက်ရှိသွားရင်အဲ့ဒါဘယ်ထက်ပါလဲပဂတိတာဝကကြီးဖြစ်ပါအဲ့ကနဲ့မဟာကတော့ဖယားရှင်လက်ထက်မှာပဲဖြစ်ရမယ်။ပဂတိကတော့ဖယားရှင်လက်ထက်မှာလည်းဖြစ်နိုင်တယ်။ဖယားရှင်ပြိနိဗ္ဗာန်ဆံပြီးအခုချိန်လဲသာသနာတွင်းမှန်တယ်များဘယ်ထက်ပါလဲ။ပဂတိတာဝကများဖြစ်ပါတယ်။ဒီထိလိုက်နိုင်တယ်နော်ဘုဒ္ဓအနေနဲ့။အဲ့တော့အဲ့ကတာဝကဘောဓိစုပညာရာတကိုးအရာမှာထိတ်ခေါင်တင်အဲ့ကတာဝကကြီးတွေအနေနဲ့စုပန်ထားတဲ့ပုံကိုများကြတော့တဲ့ပါရမီဘလောက်ဖြစ်ရမလဲဆိုတော့တာဝကများဖြစ်တဲ့အတွက်ပါရမီ10ပါးပါပဲမဟာတာဝကသမားလည်း10ပါးပါပဲအဲပဂတိတာဝကရော10ပါးပါပဲတာဝကမှန်တရွေ10ပါးပါပဲဒါပေမဲ့အက္ခတာဝကစုပန်ထားတဲ့သူသည်ပါရမီခီးအတိုင်းရှိသည်တသိင်ခြေနဲ့ကဘာတသိင်ဖြစ်ရပါလိမ့်မယ်တသိင်ခြေနဲ့ကဘာတသိင်မဟာတာဝကများကြရင်တော့ကဘာတသိမ့်ပဲဖြစ်ရပါမယ်ကျမတို့ပဂတိတာဝကများကြတော့အချိန်ကန့်တတ်ချက်မရှိပါဘူး9ရက်လဲဖြစ်နိုင်တယ်9နာရီလဲဖြစ်နိုင်တယ်9ရက်လဲဖြစ်နိုင်တယ်9လလဲဖြစ်နိုင်တယ်9နှစ်လဲဖြစ်နိုင်တယ်9ကဘာလဲဖြစ်နိုင်တယ်9သိန်းချီလဲဖြစ်နိုင်ပါတယ်သူကအတိုင်းရှိမရှိဘဲပေါ်ပဲမူတည်လေသူ့ရဲ့စ조사အာထုံမှုပေါ်ပဲမူတည်ပါတယ်အဲ့ဒီမှာထူးခြားချက်ကအဲ့ကတာဝိကာမကြီးတွေမရှိဘူးလားမျိုးသမီးတွေဘက်ကအဲ့ကတာဝိကာမကြီးတွေကြတော့သူတို့ကကဘာတသိန်းနဲ့ပဲပါသွားပါတယ်အမျိုးသမီးများဖြစ်တဲ့အတွက်တသိန်းချေထိသွားစရာမလိုဘူးသဘောပေါက်တယ်နော်အမျိုးသမီးတွေဆိုတာအိန္ဒိယနှုတ်ညံ့တဲ့အတွက်ဂျမားဖြစ်ရင်တောင်မှမဟာဂျမားကြီးဖြစ်လို့မရဘူးဟဲ့လားမြန်မာပရောဟိတ်တို့မြန်မာပရိသတ်တို့ပဲမဖြစ်ရဘူးလားဖြစ်ရတယ်လို့အက္ခတာဝိကာမအနေနဲ့ခေမာတို့ဥပလုံထေရီတို့ကြတော့တသိန်းချေကဘာတသိန်းဖြစ်เสียမလိုဘူးကဘာတသိန်းပဲအဲ့တော့ရှင်သာရိပုတ္တရာတို့ရှင်မောကလန်တို့ကြတော့တသိန်းချေနဲ့ကဘာတသိန်းဒါထူးခြားချက်နားလည်ပြီနော်ဒါဆိုရင်ကျမတို့အားလုံးကဒီ body စုကြီးဒီအကျမ်းပြောမယ်ဆိုရင်အချင်းချုပ်ပြောရင်၃စုအကျဲချက်လာရင်၅စုငါးစုတဲကတဆုစုတော့ပန်ရပါလိမ့်မယ်ပန်နေဆိုရည်ရွယ်ချက်ပန်းတိုင်ရည်ရွယ်ချက်ပန်းတိုင်ရှိမှကိုသွားတဲ့ခါဒီဖြောင်ဖြောင်တန်းတန်းမရဘူးလားဒ
Halolo, Igudo di Bori Sudre, a Tauban Pibazo, Damamiso, Dita, the Susu, Banya Valime. Goga, Damadan Bori Su, Banga, you know? Parami, a bia don't say, Pinaila. Pinai, Mabong, Mabo, the Lau Le, Maboan, Nine, Boo, Alonzale, Malone Nine Mouse, or Pisega Bori Su, Mia Pandalas, or Stilado, Pisega Bori Su Gale, Paman or Madibi, Ma Payalo, Magamuso, Ro, same Madame Yamu. นี่จะมาแล้วหลุผิดตัวล่ะเอ้อล่ะสรตาวกะเร่တော့ป่ามาบ่ดีแท้ๆป่ามาเว้ยหุล่ะหมูล่ะโกไรเนาะทวินดีมาหมูเสียเสียเตยมาเว้ยเออเสียเสียอยู่ได้เนี่ยมาเอกตาวกะเนี่ยผิดมะล่ะมันไม่ผิดป่าวเด้ฮ้ออตันถั่วเด้โพธิญาณสวาทานะด้วยซะเอาพี่เนาะเอกตาวกะเร่เลยมาป่าวบ่าลุเลยตะติฉินเนี่ยกะบาตะติงเนี่ยหุล่ะ พญาป่วยเนี่ยเฉิงจ้ามาสออริมิเดียเมษวาพญาเฉิงจ้ามาผิดไหนมล่ะกูมาปั่นรั่วล่ะไม่ผิดไหนอะล่ะตะตีฉินสออริมิเดียเมษวาพญาโกรธมะเนี่ยอริมิเดียเมษวาพญาจ้ามาตะตีฉินช้าอยู่ล่ะไม่ช้าหรอกนี่ไก่เย่เป๋หมูล่ะถ้าสรดีแท้รอป่าแม่บ่ตะกูเอกตาวกะสุปั่นเองนอกแท้บลาวตองตวออมเลยรอไม่ตีหูหอดล่ะเออถ้าแล้วผิดแม่บ่ไม่ป่อมหาอ๋อมหาสอกบ่าตะตี กบ่าตะติ้งสอเลยนอกแท้ดีกบ่าก็บัดกบ่าไม่เป็ดเตียวนอกแท้กบ่าตะติ้งอ่ะบ่รอดเลยไม่ติดอูผิดแม่บ่งเลยไม่ป่อตะกะดิเอ้ตะกะดิสอข้นเนี่ยไหลไม่ผิดไหนเพียงอูข้นละล่ะดาแล้วไม่ผิดไหนข้นนี่ข้นนี่แหละไม่เปล่าไหนอูถ้าสอยิข้นกบ่าอ๋อข้นกบ่าสอยิเนี่ยดีบัดกบ่าจ่อบีล่ะไม่จ่ออูล่ะเออจม้ารู้เรื่อยอ่ะ โจษาหีเนี่ยเมษวาพญาอามคันทาเลยหุบล่ะมะเน่จีญ่เนี่ยบาเด้ติตะยาสิตะยามันอ๋อไม่ศีวล่ะเสียสิเสียมันเนี่ยยอศีนี่ดุ้มมาจม้ารู้เบิกวีริยะเนี่ยตะเกลุ่ฉินน่ะเวลุลาเด้เออจม้ารู้อ่ะบาลีหลูนี่ล่ะวีริยะถ่ายนี่ลุรอ อ้ามาไม่ผิดตะชี้ไม่ใช่เด้หุบล่ะตะเกะไม่หลุดได้หลุดผิดนี่เด้ด้วยดาเลียติท้าบ่รู้อัดบาดิหุบพี่เนาะถ้าสู้จม้ารู้ปารมีบลาผิดอ่ะมา10บาถ้าสู้ยีจม้ารู้พุทธวินมาเปลี่ยนจี้ยีจันนาเลียติบีตาผิดบาเด้จม้ารู้ดาเลียเนี่ยไอ้มาแล้วผักแค่